အားလုံးမင်္ဂလာပါရှင်မိုင်စတာမြန်မာရဲ့စိန်တို့အကြောင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့လပပြီးတော့အတန်ကောင်းတဲ့နင်းစီမာလီရိုဇီနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုမျှဝေပေးချင်ပါတယ်နော်နိုမလစတီရဲ့မဆက်ခွန်ရဲ့ချင်းပေါ်မှာရှော့တော်ကုန်တော့အမေမြေ 11 ဆီယံဝေရီမှာတော့ဒီစီမျိုးစာတင်းပေါင်းများစွာကို90ရာခိုင်နှုန်းထိရှော့စေဖြင့်ဝေယူနိုင်မယ့်အပြင်သတ်မှတ်ချိန်အတွင်း17ချက်ဖြင့်ဝေယူနိုင်မယ့်အစီအစဉ်လည်းပါဝင်လာကြောင်းရှော့အပ်ကိုဒေါင်းလုဒ်လုပ်ပြီး 11ဆီယံဝေရီမှာပေါင်းလိုက်ကြရအောင်ဘလက်ပင့်အဖွဲ့ရဲ့အဆိုရှင်ဒန်ဆာတူဖြစ်ပြီးတော့တမူထူးခြားပြီးတော့ဆွဲဆောင်မှုရှိတဲ့အသံမျိုးကိုပိုင်ဆိုင်ထားသူလည်းဖြစ်ပါတယ်။ဝစီကို1998မီတာ 9.6လက်မရှိပြီးတော့အဖွဲ့ဝင်နေထဲမှာအရက်အရှိဆုံးဖြစ်ပါတယ်နော်။သွေးမျိုးစာကတော့ဘီပါ။နယူးဇီလန်မှာ audition ဝင်ခဲ့တာဖြစ်ပြီးတော့ 2012 ခုနှစ်မှာကိုရီးယားကိုပြန်လာပြီးထရိနေတူဖြစ်လာခဲ့တာပါ။ဂီတာခက်အေးလေးတီးပြီးတော့အမြဲတမ်းလိုလိုတခြင်းညှိနေတတ်သူဖြစ်ပါတယ်။ပွဲဦးမထွက်မီကဂျီဒရဂွန်ရဲ့တခြင်းမှာ feature ရင်းအဖြစ်ပါဝင်တည်ဆူခဲ့ပူပါတယ်နော်။ဂီတာတီးတာပီယာနိုတီးတာပကြီဆွဲရတာကိုနှစ်သက်ပါတယ်။ Kimchi stew ကိုနှစ်သက်ပြီးတော့တရက်သေးကိုလည်းနှစ်သက်တယ်လို့သိရပါတယ်။စပင်ရောင်ကိုလည်းအမျိုးမျိုးပြောင်းဆိုးရတာကိုနှစ်သက်သူဖြစ်ပါတယ်။အပြာရောင်ကိုနှစ်သက်ပြီးတော့သူမအကြိုက်ဆုံးနံပါတ်ကတော့5ဖြစ်ပါတယ်။အဖွဲ့ဝင်တွေထဲမှာစိတ်ထားအနုဆုံးအထီးမခံနိုင်ဆုံးဖြစ်ပါတယ်။အလွယ်တကူလည်း emotion ဖြစ်တတ်ပြီးတော့ဒရမာဆက်ကားတွေကြည့်ပြီးတော့လည်းအရန်ကုန်ကိုတက်တဲ့သူဖြစ်ပါတယ်။ဒါကြောင့်အဖွဲ့ဝင်တွေကသူနဲ့လီစာကိုအမြဲတမ်းစာနာလို့ရှိကြပါတယ်။ ဒါကတော့ဘလက်ပင့်အဖွဲ့ဝင်နင်းစီမာလီရိုဇီနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်၅ချက်ကိုမျှဝေပေးခဲ့တာဖြစ်ပါတယ်နော်။ဒီစိတ်တို့အကြောင်းအစီအစဉ်မှာအမားလေးတွေပါသွားရင်လည်းသီးခံထားလေးပေးပါလို့တောင်းဆိုချင်ပါတယ်။နောက်လာမယ့်အစီအစဉ်တွေမှာလည်းအများကြီးကြိုးစားတော့ပါအောင်မယ်။နောက်လာမယ့်အစီအစဉ်တွေမှာလည်းအများကြီးကြိုးစားပေးတော့မှာမလို့ဆောင်မြေကျူရှူအားပေးကြပါအောင်ရှင်။ကျေးဇူးတ